ကျေးဇူးမနေ့ကမင်းပြောတော့တယ်ဟာပြီလားဘာမှမဖြစ်ပါဘူးအလှတစ်ခုဖိတ်ထားတာမင်းခေါ်တော့ဟုတ်ကျမမနေ့ကမန်းလေးသွားစားရှင်တယ်ဒီခိုင်းတော့အလုပ်ကိစ္စမနေ့ကတော့ညနေတော့ပြန်မယ်